ဖះရှင်ရဲ့ကျေးဇူးတော်ကြောင့်ကောင်းမှုစွာဖြစ်ကျမခွင့်ဖြစ်ပါတယ်ဒါကြောင့်ကျမလည်းချက်ချင်းပဲဖះရှင်ရဲ့ကျေးဇူးတော်ချီးမွမ်းပါရယ်ဒီဗန်ကားကိုကျမဖုန်းဆက်ပြီးကြောင်းကြတယ်အမေရ23နှစ်တည်းတည်းစီယုံมาစီယုံมาနေအိမ်ကောင်းမှုစွာပြောင်းရွှေ့ရှိပါတယ်ဖះရှင်ရဲ့ကျေးဇူးတော်ချီးမွမ်းပါရယ်ညားရဲ့ဘုံလည်းထင်ရှားခဲ့ပါတယ်စီယုံมาလည်းဖရားရဲ့ဘုံအများကြီးထင်ရှားပါတယ်ကျမတို့ပြီးပါတယ်အတော်ရောခရစ်ယာန်တွေလားလို့မေးပါတယ်ဟုတ်ပါတယ်လို့ကျမပြောခဲ့ပါတယ် အမေရယောဂအရန်သူသူဆန်းပါလေဒီကျမတို့မျိုးမှာဆိုနှစ်ဥပဲရှိတည်ရဲ့တဥကတော့ပြန်သတိရရတဲ့ခါမှာသူကချွတ်ဝညာပါလေကိုဒီပိုင်းတည်တည်းထိဖြစ်ပါတယ်ဒါမဲ့အမေရพยายามကြီးစုတော့ကြောင့်အကောင့်မပြီးပြန်ဖြစ်ခဲ့ပါတယ်ပြီးတော့ကျမအိမ်မှာလည်းအမေနဲ့တူတစ်လနဲ့ဆယ်ရက်အတူနေခဲ့ရပါတယ်ဘ ्या ဟိုအရန်ကြီးစုတင်ပါတယ်ဒီရက်ခါမှာကျမကလည်း၃လပြည့်ပြီဗောလေ pasport ပြန်မဲ့အချိန်မှာ passport ပြန်လာပြီးတော့ရ้ายရမယ်အမေလို့ကျမ9ရက်လောက်ကျမခွင့်တောင်းပါတယ်အမေအမေပြောရဲ့ပြန်မောတဲ့တမိတဲ့ဆိုတော့ကျမပြန်မဲညမှာပဲအမေဟာခေါ်တော်မူခြင်းခံရပါတယ်ဒါမဲ့ကျမအလုံမဲ့ဒီ passport ကိုလဲလာပြီးတော့ဘန်ကောက်မှာရိုက်ခွင့်ပြေကင်ပါတယ်ဖျားရှင့်အရင်ကြီးကြီးသွတ်တပါတယ်ကျမရဲ့အမေရဲ့ သမနာအားလုံးကိုလည်းဒီ MCI အတင်းတော့မအတ िय ုံစရာနေပါနဲ့သူကျေစုတင့်ပါ့မယ်။နောက်ပြီးတော့ပိုကိယမိတ်တဟ်ဟုလည်းကျေစုတင့်ပါမ။တင်းရှိကြအောင်ချစ်မကြိုချလို့ပါလေ။ချစ်မအခုဗန့်ကောင်းလို့ကောင်းမှချုံမသွားဖြစ်။ဘုရားရှင်အပိုးဆောင်တဲ့အတွကြောင့်လေဘုရားအရင်သူကျေစုတင့်ပါလေလို့ဈာတဲ့သူရောက်စီတိုင်းဘုရားရှင်ကောင်းကြီးပြန်ပါစင်။ချစ်မလည်းရှေးဥစွာဘုရားတိကေကျေစုတော့ချီးမွမ်းပါတယ်။ သုံးလာတင်တန်းပြည်ရဲ့အချိန်ကနေဆာမဆရာတွေတင်းတော်ကနေနေတိတိလွတ်တဲ့အခါမှာကျွန်မပြားတိခင်ရဲ့အခြေစဥ်တော်ကိုအထူးပဲခံစားရပါတယ်လို့ဒါကအတင်းတူတင်တာတွေနဲ့ဆရာသမားတွေအမြွတ်တည်းမိတ္တာရနေဆုတောင်းပေးခြင်းအားဖြင့်ဖြစ်တည်ဆိုတဲ့အရာကိုကျွန်မခံစားရပါတယ်အောင်မြင်ခြင်းရပါတယ်ကလေးငယ်တွေမြောက်များစွာကိုကောင်းကောင်းမွန်မွန်တိတိယောယောင်နဲ့တွင်တွင်ရတဲ့အခွင့်ထုံဖဘုံတွားတဲ့အခါမှာ လမ်းထဲမှာလည်းအဆစ်ဆေးရုံရှိဘူးကောင်းကောင်းမွန်မွန်နဲ့ဒီညမှာပြန်ရင်ရောက်လာတိတိတန်အောင်ພະຍາရိခင်မဆာဘူးဆောင်ပေးတယ်ကြောင်ພະຍາရိခင်ကိုချီးစွတ်တော့ချီးမွမ်းပါတယ်ဒုညစ်မကပဲ ကလီးတွေကိုချီခြင်းအဲ့ထုံးပုံပေါ်မှာရှိတဲ့ကလင်းငယ်တွေကိုချီခြင်းအပြင်တူတို့ရဲ့မြင့်ပတွေကလီးတွေရဲ့အပြိုးအဆူတွေလဲတိတိတတ်တာပြောင်းလဲသွားတာကိုကျွန်မခံစားရတယ်ဒါတွေအလုံးကဖခင်ရခင်ရဲ့မှာစားမှုအတင်းတူတင်းသားတွေညီကူမောင်မတွေအပပကနဲ့ပါဝင်ဆုတောင်းကူညီပေးခြင်းကြောင့်ဖြစ်တယ်ဆိုတာကိုကျွန်မလုံးလုံးခံစားရပါတယ်လို့အယောက်စတိုင်းပုံမှာဖျားရှင်ကောင်းကြီးပေးပါစေ